ယူကရိန်းစစ်ထောက်လှမ်းရေးအထူးတပ်ဖွဲ့တွေနဲ့အတူလက်တွဲပြီးပူတင်ကိုဆန့်ကျင်တိုက်ပွဲဝင်နေတဲ့ရုရှားစေတနာတပ်ဖွဲ့ဝင်များရဲ့တပ်မှူးဒန်နစ်ကာပူစတင်ကိုလောက်ကျန်တပ်ဖြတ်နိုင်ရင်ဒေါ်လာ9သိန်းပေးမယ်ဆိုတဲ့ရုရှားအထူးထောက်လှမ်းရေးအဖွဲ့ကိုအယူလုပ်ပြီးရရှိထားတဲ့စုကြေးငွေကိုအထူးတပ်ဖွဲ့ဝင်တွေအတွက်အသုံးပြုသွားမယ်လို့ယူကရိန်းစစ်ထောက်လှမ်းရေးအကြီးအကဲဒုဗိုလ်ချုပ်ကြီးဘူတန်နော့ဖ်ကပြောကြားခဲ့ပါတယ်။တည်ဆုံသွားပြီဖြစ်တဲ့ရုရှားတပ်မှူးဒန်နစ်ကာပူစတင်ကလည်းတာဝန်တွေပြန်လည်ထမ်းဆောင်နေပြီလို့ဘူတန်နော့ဖ်ကပြောကြားခဲ့ပါတယ်။မော်စကိုမှာမွေးဖွားတဲ့ရုရှားနိုင်ငံသားဒန်နစ်ကာပူစတင်ကိုလက်ရအစိုးရအကြမ်းဖက်သမားအဖြစ်ရုရှားအစိုးရကသတ်မှတ်ထားသလိုဗလာဒီမာပူတင်အတွက်အန္တရာယ်ရှိဆုံးလူလို့ယူဆခံထားရသူဖြစ်ပါတယ်။ပူတင်ရဲ့ကျူးကျော်စစ်မှာရုရှားစေတနာဝန်ထမ်းတပ်ဖွဲ့ကိုထူထောင်ပြီးရုရှားတပ်တွေကိုဆန့်ကျင်တိုက်ခိုက်နေသူလည်းဖြစ်ပါတယ်။ဇန်နဝါရီရက်မှာတော့ကြာဆုံးသွားပြီဖြစ်တဲ့ရုရှားတပ်မှူးဒန်နစ်ကာပူစတင်ယူကရိန်းစစ်ထောက်လှမ်းရေးအကြီးအကဲဒုဗိုလ်ချုပ်ကြီးဘူတန်နော့ဖ်နဲ့ယူကရိန်းအထူးတပ်ဖွဲ့တာဝန်ခံတပ်မှူးတို့ရဲ့ဒေါ်လာ9သိန်းရရှိခဲ့တဲ့စစ်စင်ရေးပေါ်အပြန်အလှန်ချီးကျူးဂုဏ်ပြုပြောဆိုခဲ့တဲ့ဗီဒီယိုကိုယူကရိန်းစစ်ထောက်လှမ်းရေးကထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။